လာပါရှင်။ဒီမှာခုပြပြပေးမှာကတော့ဆိုင်းဆံမှုရှင်ရဲ့သူစိတ်ကကြရဖတ်ဖို့ဖြစ်ပါရဲ့ရှင်။တင်တွနေတာကိုရက်တံမီတိပနာရီကိုအဆုံးသတ်လိုက်ပါ။စိတ်တက်ပြန်တက်လာဖို့အကောင်းဆုံးနည်းလမ်းလေးတွေ။တကယ်တော့စိတ်တက်ကြရဆိုတာတင်တယောက်တည်းမဟုတ်ပါဘူး။ကျွန်တော်တို့လူသားအားလုံးစိတ်တက်ကြတတ်ပါရဲ့ကျွန်တော်လည်းစိတ်တက်ကြတတ်ပါရဲ့ဒါကြောင့်တင့်မစိတ်တက်ကြဖို့ရှိရဲ့အားငယ်စရာမလိုပါဘူးအဆင်မရှိလို့စိတ်တူနဲ့အဆင်မပြေလို့မိသားစုနဲ့အဆင်မပြေလို့လုံးမအဆင်မပြေလို့စာမေးပွဲကြလို့ရုံးမလာလို့စသဖြင့်အမျိုးမျိုးကိုစိတ်တက်ကြနေတတ်ကြပါရဲ့စိတ်တက်ကြတာဟာဆင်းရဲချမ်းသာမရွေးပါဘူးအဆန်ချမ်းသာတဲ့သူတွေတော့စိတ်ချမ်းသာမယ်လို့သင်ထင်ပါဘော။တကယ်တော့သင်ထင်လို့မဟုတ်ပါဘူး။ဥပမာသင်ကသင်ချမ်းသာရဲ့တမယုံနဲ့တရားဖြစ်ပြီးသင်မှာသင်ရန်ကြိုက်တဲ့ iPhone လေးတစ်လုံးရှိရဆိုပါစို့။အဲ့ဒီ iPhone လေးတက္ကစီပေါ်မှာမိကြံခဲ့ရဆိုရင်သင်ဘယ်လိုခံစားရမလဲ။ခဏလောက်တွေးကြည့်လိုက်ပါ။ဆယ်သိန်းဝန်းကျင်လောက်တန်မှုရှိတဲ့ပစ္စည်းတစ်ခုအတွက်တောင်အဲ့ဒီလောက်စိတ်တော်ကားတွေရောက်ပြီးဆိုရင်ဘူပန်နေတဲ့တိန့်ထောင်ပေါင်းများစွာချမ်းသာတဲ့သူတွေရောစိတ်ထဲမှာဘယ်လိုဖြစ်နေနေထင်လဲသူတို့တွေကဒီလောက်ချမ်းသာရင်တော်ပါပြီဆိုပြီးရက်သွားရတူမရှိပါဘူးဒီထက်ဟိုချမ်းသာဖို့အကျိုးစားနေတဲ့သူတွေကြီးပါပဲသူတို့မှရှိတဲ့ချမ်းသာမှုတွေကိုမပြောက်ပြောက်အမြဲထိန်းသိမ်းနေရပါတယ်တကယ်တော့အောင်မြင်မှုဆိုတာပျော်ရွှင်မှုပါလူတွေကပျော်ရွှင်မှုရဖို့ပတ်စံကအဓိကကြရဲ့လို့သတ်မှတ်လိုက်ပါတယ်အဲ့ဒီတော့ပတ်စံမြညာချင်းပျော်ရွှင်မှုဆိုရက်မြညာချင်းနဲ့သူတို့ဘဝကိုပေါင်းခတ်လိုက်တယ်။သူတို့အဲ့ဒီပေါင်းတွင်မှနေထိုင်ကြတယ်။ဒါပေမဲ့သူတို့ပျော်ရွှင်ခြင်းအစင်မှကိုမရရှိကြဘူး။သူတို့ဘဝတွေကိုလောဘတွေနဲ့အနာတက်လိုက်တယ်။သူတို့ရဲ့မြညာချင်းကလောဘအပေါင်းပတ်စံမြညာချင်းပျော်ရွှင်မှုဖြစ်လာတယ်။ကြလာတော့မြညာချင်းရဲ့တစ်ပတ်ချင်းကပျော်ရွှင်မှုသူတို့စီမှာမရှိတော့ဘူး။သူတို့စီမှာကျန်ရတာကလောဘအပံပစံဖြစ်သွားတယ်။သူတို့ရဲ့ဘဝတွေကဘာနဲ့တူလဲဆိုတော့ကြောက်တုံအကြီးကြီးတုံးကိုအယမ်းမတ်တဲ့တန်ကုန်းပေါ်ကိုတိုးတက်နေရသလိုပဲ။သူတို့တက်တာမြင့်လာလေလေအဲ့ဒီကြောက်တုံကြီးကိုနှောက်ပြန်မကြအောင်အားပို့စားရလေလေပါပဲ။တချို့ကလည်းအဲ့ဒီကြောက်တုံကြီးတွန်းနေတော့အယမ်းလာတဲ့ကြယ်လေးတွေရဲ့ပဝန်းကျင်ကမြက်ကလေးတွေရဲ့တိတ်ဆိတ်တန်းတွေကိုမကြားလိုက်ကြရဘူး။တချို့ကလည်းမနိုင်တဲ့ကြောက်တုံးကြီးမလို့ဒလိတ်ခောက်ကွေးပြုတ်ကြကြတယ်။တချို့ကလည်းချွေးကန်တရရဲ့နေ။တချို့ကတော့ထိဆုံးရောက်သွားကြတယ်။ဒါပေမဲ့နောက်ထပ်တက်ရမယ့်တောင်းတွေအများကြီးရှိမှအပေါ်ဆုံးရောက်မှပြီးခွင့်ရလိုက်တယ်။ပတ်စံနဲ့သက်မှတ်ထားတဲ့အောင်မြင်မှုနောက်ကိုလာရင်ဘဝမှာအရေးကြီးဆုံးရာအလုံးဆုံးရှုံးလိုက်ရတယ်။ပတ်စံကအရေးမကြီးဘူးလားလို့မေးရင်တော့အရေးကြီးပါတယ်။ဒါပေမဲ့ပျော်ရွှင်မှုကိုပေးဆွနိုင်တဲ့တခုတည်းတော့အကြောင်းရင်းတော့မဟုတ်ဘူး။သူကအစိတ်ပိုင်းတစ်ခုတည်းမပို့ပါဘူးတက်မဲ့တဲ့သူပေါ်မှာတော့အမှုတည်တာပေါ့သင်ဟာပတ်စံဒီသားပျော်ရွှင်မှုကိုဆောင်ကျင်းပေးနိုင်တဲ့အရာလို့တက်မဲ့ရင်တော့ပတ်စံတွေရှာပြီးပြောအောင်ဆန်းစီနိုင်ပါတယ်ဒီလိုမှမဟုတ်ပဲပတ်စံကအရာရာမဟုတ်ဘူးလို့သင်စားရဆိုရင်တော့အပါရင်းတဲ့လေးမျိုးတိုင်းဆက်သက်ကြည့်ရချင်ပါတယ်ကျွန်တော်ကိုယ်တိုင်ပျော်ရွှင်စွာနေနိုင်ခဲ့တဲ့နည်းလမ်းတွေလည်းဖြစ်ပါတယ်ဒီအတွေ့အကြုံပြောင်းလဲကြည့်လိုက်ပါစိတ်ကအရာရာပါပဲဥပမာတင်ကြုံဦးလားတင်မှန်းနေကြည့်လိုက်တော့အခါတလေမှချုံးနေတတ်ပါတယ်အဲ့လိုအချိန်မျိုးဆိုကိုယ့်ကိုအားရနေတတ်ပါတယ်လူရှိသူရှိကိုထွက်တော့လဲယုံကြည်မှုပြည့်နဲ့ထွက်နိုင်ပါတယ်အဲ့လိုနေမျိုးဆိုဘာပဲလုပ်လို့အောင်မြင်တာများပါတယ်ဒါပေမဲ့ကျွန်တော်တို့တွေကမှန်ကြည့်ပြီးကိုယ့်အပြစ်ကိုရှာကြဆုံးမှုသားမျိုးတွေလေနှာခေါင်းမလားဘူးနှစ်ရက်ကားတယ်နှလုံးကဆွေးတယ်စသဖြင့်ကိုယ်ကိုကဲရပြီးစိတ်တက်ကိုအောက်ဆုံးတွေဆွဲချလိုက်ကြပါတယ်အဲ့လိုနေမျိုးဆိုရင်တော့စိတ်တက်တွေကျနေတတ်ပါတယ်ကိုယ့်ကိုယုံကြည်မှုကကျသွားတယ်အကျိုးဆက်အနေနဲ့ဒီနေ့လုံးဘာလို့လို့အဆင်မပြေတော့ဒီချိန်တွေကိုပြန်တော့သက်ကြည့်ရအောင်တင်းရုပ်ကဒီရုပ်ပါပဲကြောင်းသွားတာကတင်းစိတ်ပါတင်းစိတ်ကတင်းကိုအချင်းချလိုက်တယ်တင်းကလည်းအချင်းချခံရအောင်ကိုမရမကလိုက်ပြီးတွေ့တယ်စိတ်ကအရာရာပါပဲလူလျောက်လေးထဲမှာလွင်မျောနေတဲ့တိမ်တွေကိုလည်းဆင်ရုပ်တွေ၊ကြားရုပ်တွေဖြင့်ပြင်ကြည့်လိုက်လို့ရတယ်။ညဘက်ခေါင်းရင်းမှာထောင်တိုင်းဖျက်လို့ကြီးကိုလည်း
တရေလို့တွေးပြလိုက်လို့ရတယ်။အဲ့ဒီတော့တေချာပြန်စင်းစားရင်ပျော်ရွှင်မှုရဖို့ဆိုတာစိတ်ကိုပြင်ရမှာပါ။ပတ်စံမဟုတ်ပါဘူး။ပတ်စံနဲ့ညီမျှချင်းချရင်လည်းရပါရဲ့။ဒါပေမဲ့အဲ့လိုစဉ်းစားရင်တော့စိတ်ချမ်းသာဖို့ပတ်စံအရင်ရှာကြည့်လိုက်ပါ။ဒီစာအုပ်ကိုဖတ်နေကြတဲ့အတင်းဟာစိတ်တက်ပြန်တက်ခြင်းနဲ့တူဆိုတာသိကြပါရဲ့။တင့်အတွေးတွေနည်းနည်းလောက်ပြောင်းလဲကြည့်ပါ။တင်ရဲ့အထက်ကသူတွေကြီးပဲမကြည့်ပါနဲ့သူစိတ်တက်ကြနေရဆိုရင်ဘတ်ကားတွေကြားရပြေးလွားပြီးပန်းရောက်နေတဲ့ကလေးတွေသူများကြောင်စင်ဝိဇုံလေးတွေကိုငေးကြည့်နေတဲ့ကလေးတွေဒီနေ့လုံးမှာထမင်းတစ်နက်ပဲစားရတဲ့သူတွေကိုအားနာပါတင်မှာရုပ်ပိုင်းဆိုင်ရာအားနည်းချက်ရှိရလို့ထင်ရင်ဆယ်ရက်မှာတင်ခဲ့ရပူတဲ့ Helen Keller ကိုအားနာပါမျက်စိလည်းငြင်းနားလည်းမကြခဲ့တဲ့ Helen Keller ရောဘဝကိုငြင်းဆိုင်နိုင်ရင်တင်ကရောတင်နှလုံးမလောက်ထင်ရင်တစ်ခါလောက်နှလုံးမိတ်ပြီးလမ်းလျှောက်ကြည့်ပါ။မျက်စိမမြင်တဲ့သူတယောက်ဆိုရင်တင်ဘလို့နေမလဲ။တင်ရမ်းကန်ကောင်းပါရဲ့။တင်စိတ်ဓာတ်ကျမြဲအချိန်ဒီစာကိုသင်ဖတ်နိုင်ပါရဲ့။ဘဝရဲ့အလားပါတွေကိုခံစားနိုင်ပါရဲ့။အနှက်ပြန်ဆိုတာမသေးကြတဲ့အရာမို့လို့လက်ရှိအချိန်ကိုလေ့စားပါ။ဘယ်တော့မှမကောင်းတဲ့စိတ်ဓာတ်နဲ့အရာရာကိုမကြည့်ပါနဲ့။အဲ့ဒါကစိတ်ဓာတ်ကျခြင်းအဓိကအကြောင်းရင်းတစ်ခုပါ။ချုပ်ခန်းလေးကအချင်းချခံထားတဲ့အချင်းသားနှစ်ယောက်ကဒီနေ့မှအပြင်ဘက်ကိုပြိုင်လူကြည့်လိုက်တယ်။ဒီမှာတယောက်ကပြောတယ်။ပြင်မှာရေပွက်တွေကြီးပဲစိတ်ဖြတ်ဖို့ကောင်းလိုက်တာ။ဟဲ့။ဒုတိယတယောက်ကပြောတယ်။ဒီညလာတာရယ်နော်။ Cherry Red ဆုံးပြီးအရန်လာလိုက်တာတဲ့။လူတွေရဲ့အတွေးတွေဟာလူတွေရဲ့ပျော်ရွှင်မှုပါပဲ။ People choice what to see တဲ့။ဒီမပြောင်းလဲနိုင်တဲ့အရာတွေကိုအကောင်းမြင်ကြည့်ပါ။အရှင်ကထက်ပိုပြီးစိတ်ချမ်းသာလာတာတွေ့ရလိမ့်မယ်။နေ့တင့်ကိုတင်ချီကျူပါ။တင့်ကိုတင်အမြဲပြစ်ရှာနေတာကိုခဏလောက်ရပ်ပြီးတစ်ခါလောက်ဖြစ်ဖြစ်တင့်ကိုတင်ချီကျူကြည့်ပါ။တင်ပါပဲလုံးလုံးတစ်ခုအောင်မင်းသာပြီးဆုံးသွားတိုင်းတင့်ကိုတင်ချီကျူဖို့မမေ့ပါနဲ့။လူတိုင်းလူတိုင်းမှာတင့်ကိုရည်ချင်းရှိပါရဲ့။တင့်မှာလည်းရှိပါရဲ့။တင့်မှာချီကျူကြတစ်ခုမှမရှိဘူးလို့ထင်လို့လား။ချီကျူကြတစ်ခုရောက်ဖန်တီးပါဥမာစိတ်တော်ရကောင်နေကြည့်ပါ။ဒါဟာအတော်လေးကိုကြည့်ကြည့်ရကောင်းတဲ့အရာပါ။ဒါပေမဲ့ကိုယ့်ကိုနှိပ်ချပြီးနေကြည့်ပါ။ဒါဟာလည်းလူတိုင်းလူတိုင်းနဲ့ရည်တွေးပါ။ဒါပေမဲ့ဒါမှမဟုတ်ချိန်လေးလိုက်သူတယောက်ဖြစ်အောင်နေကြည့်ပါ။ဒါကလည်းတော်လေးကိုကြည့်ကြည့်ရကောင်းတဲ့အချက်ပါ။အဲ့ဒီလိုကိုပြဿနာများမှမလိုပါဘူး။တင်လို့ချင်ဖို့ပဲလိုတာပါ။နောက်တစ်ချက်အရေးကြီးတာကခင်ဗျားကိုလည်းကြည့်ကြည့်ပါ။မျိုးတကကြည့်ကြည့်တာကကြည့်ခံရသူကိုလည်းစိတ်ချမ်းသာစေပါရဲ့။ပေါင်ထဲမှာမနေပါနဲ့တင့်ကိုတင်ပေါင်ကတ်ထားတာအရန်ဆိုးပါတယ်တခုခုမလုံနိုင်ဘူးခက်ခဲတခုမကျော်ပြတ်နိုင်ဆက်တဖြစ်တွေးရရင်လွယ်ပါတယ်ဒါပေမဲ့အဲ့လိုတွေးရတာဘာမှအသုံးမဝင်ပါဘူးတင့်ရဲ့ကုန်းပေါက်စံတွေရထွက်ကြည့်ပါဥမာတင်ကငလိစာတင်တဲ့တခုမှရှေ့ထွက်မပြောရဘူးဆိုပါလို့တစ်ခါလောက်ထွက်ပြောပြအောင်ထွက်ပြောပါအဲ့လိုများများလှုပ်ပြီးမှတင့်ကိုတင်ယုံကြည်မှုတက်လာမှာပါအကျိုးဆက်အနေနဲ့တင့်ကိုတင်ချီကျူဖို့အရာတွေတိုးလာမှာဖြစ်ပါတယ်။တင့်ကိုတင်လက်ခံပါ။ဒီချက်ကအရန်ကိုအရေးကြီးပါတယ်။တင်အသားမဲသည်ဖြစ်စေ၊ဆင်းရဲသည်ဖြစ်စေ၊ဝါသည်ဖြစ်စေ၊ပိန်သည်ဖြစ်စေ။တင့်ကိုတင်လက်ခံသည်တွေဖုံးကွယ်ဖို့ကြိုးစားနေသည်ဖြင့်မလုံခြုံမှုတွေနဲ့ဆင်းရဲနေရဥမာပါပဲ။လောကကြီးနဲ့အသားကြဖို့ဆိုတာအရင်ဆုံးကိုယ့်ကိုလက်ခံရပါတယ်။တင့်ကိုတင်လက်ခံသွားရင်တင်ရဲ့ရုပ်ရည်အားတိတိတတကိုပြောင်းလဲသွားပါလိမ့်မယ်။ငုံကြီးမှုအပြည့်နဲ့အရန်ကိုကြည့်လို့ကောင်းနေပါလိမ့်မယ်။အမေကလူမျိုးရေပါတွေကိုတွေ့မှုမှာပါ။အသားမဲမဲနဲ့ရုံချောကြတာများပါတယ်။ဒါပေမဲ့ငုံကြီးမှုအပြည့်နဲ့ကြည့်ကောင်းပါရဲ့။တင့်ကိုတင်ငုံကြီးမှုဟာတင့်ရဲ့ရုပ်ရည်ကိုပါအများအမြင်မှာပြောင်းလဲပြစ်နိုင်ပါရဲ့။ဒါကြောင့်တင့်ကိုတင်လက်ခံမှာယုံကြည်ပါ။ဘောင်ထဲမှာမနေပါနဲ့။ဘောင်ပြင်ထွက်ကြည့်ပါ။အပြင်မှာအရန်လာပါရဲ့။လေမိမိမှာရှိတာကိုတံမိုးထားပါ Some people just don't know how to appreciate what they have got there အထူးသူတွေကသူတို့မှာရှိတာကိုတံမိုးမထားတတ်ကြပါဘူး iPhone လေးလိုချင်တာပဲတည်ရယ်ပထမဆုံးဖုန်းလေးမကင်နိုင်တော့ကခံစားချက်ကိုမမှီကြပါဘူးမိမိအိမ်ရဲ့လုံခြုံအေးချမ်းမှုကိုခရီးထွက်နေတော့ဒုက္ခရောက်တဲ့အချိန်မှာတဏှာတက်ကြရယ်အိမ်မှာနေတော့ကတော့အကူမရှိလို့အင်္ဂါထမြင်လို့ဆက်တဲ့ပြေစင်ကြီးညို့ညို့ပေးတတ်ကြရယ်ကျမချင်းရဲ့အကျိုးကျေးဇူးကိုနေမကောင်းမှသတိရကြပါရဲ့။မအီမသားနဲ့နေထိုင်မကောင်းတဲ့အချိန်မှနေထိုင်ကောင်းတုန်းကခံစားချက်ကိုသတိရပါရဲ့။ပုံမှန်တိုင်းနေကောင်းတဲ့အချိန်မှာတော့ကျမရဲ့တမိုးမတိတတ်ကြဘူး။ဒါကြောင့်မိမိမှာရှိရာလေးတွေကိုတမိုးထားကြပါ။
ုလိုနားဆင်ပေးရတဲ့အတွက်ကျေးဇူးအထူးတင်ရှိပါတယ်ရှင်။နောက်ထပ်ပြပြမယ့်အကြောင်းအရာတွေကိုနားဆင်ဖို့အတွက်ကျမတို့ရဲ့ channel လေးကို subscribe လုပ်ထားပေးဦးနော်။ Bye bye!